ဒီကဘာမြေထဲရောက်လာတယ်ကိုချွေးခြင်းတွေနဲ့အပူပင်ကင်းမဲ့ကလေးပေါ်ရဲ့အရွယ်ငယ်ရှင်တန်ခြင်းနဲ့ကြည်ပင်ခဲ့တဲ့အမေရဲ့ရင်နဲ့ပုံနှွေးထွေးစွာနဲ့ပညာသင်ကြားပေးကရဲ့ဆူဆုံးမကရဲ့တစ်ချိန်မှဘဝ